ဒီနိုင်ငံတွေကတော့ဆက်လက်နဲ့ပြည့်စည်တွေမှာပါ AI ကိုအသုံးလာကြပါပြီ။2030မှာ AI စနစ်တုံးဆက်ချက်ဖြစ်ဖို့တောင်းရှိမှန်းနေကြပါတယ်။ဟုတ်ပါတယ်။စီးရင်နေပိုင်မှာဖြစ်ပါတယ်။နိုင်ငံတစ်နိုင်ငံကတော့2029ခုနှစ်လောက်ကလေးကသူတို့ရဲ့စနစ်တစ်ခုမှာတုံးခဲ့တယ်လို့ဆိုထားပါတယ်။AI ကိုဆက်လက်နဲ့ဒီမှာအပြည့်အဝသုံးနိုင်ရင်ဘာတွေဖြစ်လာနိုင်သလဲ။ဘယ်နိုင်ငံတွေကတော့သုံးနေ
ဒီနေ့မှာတော့ဆက်လက်နဲ့ပစ္စည်းတွေမှာပါ AI ကိုသုံးလာတဲ့နိုင်ငံတွေအပါအဝင်အနာဂတ်မှာ AI ရဲ့အန္တရာယ်ကဘယ်လိုရှိလာမလဲဆိုတာကိုပြောပြပေးသွားပါမယ်ChatGPT စတင်ထွက်ပေါ်လာတာလားအနည်းငယ်ပဲရှိပါသေးတယ်။ဒါပေမဲ့အသုံးပြုသူကတန်းတရာကျော်နေပါပြီ။ဒါကသမိုင်းတလျှောက်အသုံးပြုသူအလင်းမြန်ဆုံးရရှိရမှတ်တမ်းပဲဖြစ်ပါတယ်။ဒါကြောင့်ပဲ Microsoft လိုနည်းပညာကုမ္ပဏီကြီးတွေကတောင် ChatGPT ရဲ့မိခင်ကုမ္ပဏီ OpenAI မှာဒေါ်လာ10ဘီလီယံရင်းနှီးလိုက်ပါတယ်။တစ်ချိန်တည်းမှာပဲ Google ရဲ့ကိုပိုင် AI ကစထွက်လာလာခြင်းချိုးယွင်းသွားလို့ကုမ္ပဏီဘက်ကဒေါ်လာ100ဘီလီယံလောက်ဆုံးရှုံးခဲ့ရပါတယ်။ထိပ်တန်းနည်းပညာကုမ္ပဏီတွေကဒေါ်လာတန်းချီအကုန်ကျခံပြီး AI အတွက်ရှင်းနေနေကြပါတယ် AI နဲ့ပတ်သက်ရင်ဦးဆောင်နိုင်ဖို့တူထန်းကအလူအရက်ပြိုင်ဆိုင်နေကြပါတယ် AI တွေကဘယ်လောက်ထိတိုးတက်လာမှလဲလူတွေကိုအစားထိုးသွားမှလားဆိုတဲ့စိုးရိမ်မှုတွေကလည်းထွက်ပေါ်လာပါတယ်တကယ်တော့ AI ကတမဟုတ်ချင်းပြုံးစားကြီးပေါ်ပေါက်လာတာမဟုတ်ပါဘူးအနည်းနဲ့အလားအလာတီထွင်မှုတွေကစင်ကဲပြောင်းလဲတိုးတက်လာခဲ့တာပဲဖြစ်ပါတယ် Greek philosopher Aristotle ကနေအခေယသင်ချရဲ့လို့ဖန်ပြီးပေါ်ပေါက်လာတဲ့ကာလတွေအထိက AI ရဲ့အစလို့ဆိုရမှာဖြစ်ပါတယ်။ဒါပေမဲ့လူလုံးမှတ်ဉာဏ်တူ AI ရဲ့လို့စသုံးလာတာကတော့1960နဲ့1980ကာလတွေမှာပဲဖြစ်ပါတယ်။ဒီကာလတွေကကွန်ပျူတာတွေအသုံးပြုရပိုလွယ်ကူမြန်ဆန်လာတဲ့အပိုင်းခြားပဲဖြစ်ပါတယ်။1960နှစ်လယ်ပိုင်းတွေမှာပဲ AI ရဲ့အစောဆုံးနမူနာဖြစ်တဲ့ Alexa ဆိုတာကိုတည်ထွင်နိုင်ခဲ့ကြပါတယ်။ဒါပေမဲ့1980ကာလတွေမှာတော့ AI နဲ့ပတ်သက်တဲ့တီထွင်မှုတွေနှေးကွေးသွားပါတယ်။ AI တိုးတက်ဖို့အတွက်လိုအပ်တဲ့စကားလုံးတွေကိုမှတ်သားမဲ့ database တွေဖန်တီးရမှာအခက်အခဲဖြစ်ခဲ့လို့ဖြစ်ပါတယ်။ဒါပေမဲ့ AI ကနောင်ဆယ်စုနှစ်တည်းအတွင်းတိုးတက်လာလိုက်တာ1990ကာလတွေမှာတော့သူကအခက်အခဲတဲ့ပုံစံတွေကိုဖြည့်ရှင်းပေးနိုင်တဲ့အဆင့်အထိရောက်လာပါတယ်။2000ပြည့်လွန်ကာလတွေမှာတော့ smartphone တွေဈေးကွက်ထဲကိုဝင်ရောက်လာပြီးအရက်သားပြည်သူတွေပါ AI နဲ့ထိတွေ့ခွင့်ရလာပါတယ်။ဆက်စချင်းမှာတချို့သောကိစ္စတွေမှာသုံးစွဲရအခက်အခဲရှိခဲ့ပေမဲ့သိမကြခင်မှာပဲ AI အခြေပြု social media တွေတွင်ကျလာပါတယ်။အသုံးပြုသူတွေကဘလို့အကြောင်းအရာတွေကိုကြိုက်တယ်၊ဘာတွေကိုပိုစိတ်ဝင်စားတယ်ဆိုတဲ့အချက်တွေကိုပါမှတ်သားလာနိုင်ပါတယ်။ဒါအပြင် social media အပေါ်မှာလူတွေပို့ပြီးတော့ဆွဲလန်းလာအောင်လဲဒီ AI တွေကပြုလုပ်နိုင်ပါတယ်။အသုံးပြုသူအကြိုက်အကြောင်းအရာတွေကိုပြပရင်လူသားတွေဖုန်းနဲ့မျက်လုံးမခွာနိုင်အောင်လဲ AI ကလုပ်နိုင်လာပါတယ်။လူတွေက social media ကနေမခွာနိုင်လေထုတ်လုပ်သူကုမ္ပဏီအတွက်အကျိုးမြတ်များလေပါပဲ။ဒါကြောင့်မဲနည်းပညာကုမ္ပဏီတွေကသူတို့ရဲ့ AI ကိုစွမ်းနိုင်သမျှစွမ်းလာအောင်စ조사လာကြပါတယ်။ AI နေဘလောက်တောင်စွမ်းလာတယ်လဲဆို AI နဲ့ပကြီဆွဲတာ၊သချင်းရေးတာ၊စာရေးတာ၊ပုံဆွဲတာ၊ဒီဇိုင်းဆွဲတာတွေနဲ့ program code တွေတောင်မှရေးနိုင်နေကြပါပြီ။အခုလက်ရှိ AI နေထဲမှာတကယ်ပါလုံးကိုအထိတ်တလန့်ဖြစ်လောက်အောင်စွမ်းနေတာက ChatGPT ပါပဲ။ AI နေထွက်လာတာနဲ့အမျှလူသားတွေကြားမှာလည်းစိုးရိမ်မှုတွေတုံးလာနေပါတယ်။လုပ်ငန်းခွင်တွေမှာ AI ကြောင့်အလုပ်တွေပြုတ်ကုန်တော့မှလားဆိုတဲ့စိုးရိမ်တန်တွေထွက်လာသလိုပညာရေးလောကမှာလည်းကျောင်းသားတွေရဲ့တွေးခေါ်နိုင်စွမ်းအပေါ်စိုးရိမ်နေကြပါတယ်။ essay တွေ၊သင်စာပုံစံတွေကို AI ကအလွယ်တကူအပြည့်ထုတ်ပေးနိုင်နေတဲ့အတွက်ပညာရေးလောကမှာပုံပန်နေကြပါတယ်။ကိုယ်ပိုင်တွေးခေါ်ဆင်ခြင်နိုင်စွမ်းမသုံးဘဲကျောင်းသားတွေက AI ကိုပဲအားကိုးလာကြရင်အနာဂတ်ကမတွေးရစရာပါပဲ။အလုပ်ခွင်တွေမှာလည်း AI ကြောင့်ပုံပန်မှုတွေမြင့်တက်လာနေရပါတယ်။ AI နည်းပညာသုံးပြီးကားတွေမှာလည်းအလိုလျောက်မောင်းနေတဲ့စနစ်တွေရှိလာနေပါပြီ။ဒီစနစ်ကြောင့် American ရဲ့ 3.5 သန်းသောကားမောင်းသူတွေရဲ့အလုပ်ကိုင်းကခြိမ်းခြောက်ခံနေရပါတယ်။ AI ကြောင့်ပဲခြားသောရုံးလုပ်သားတွေရဲ့အလုပ်ကလည်းမျက်ခုံးလှုပ်နေကြရပါတယ်။ညံလုပ်သားတွေနဲ့ကာယလုပ်သားတွေရဲ့အနာဂတ်ကတို့လို့တို့လို့မရေရာမှုတွေနဲ့ပြည့်နှက်လာနေပါတယ်။ပညာရှင်တွေကတော့ AI ကြောင့်အနာဂတ်မှာစင်ရဲချမ်းသာအလွန်မင်းကွာဟလာမယ်လို့ခန့်မှန်းထားကြပါတယ်။စင်ရဲတဲ့သူတွေကတအားစင်ရဲပြီးချမ်းသာတဲ့သူတွေထားစရာမရှိအောင်ချမ်းသာကုန်ကအလေအလတ်ဆိုတဲ့လူတန်းစားအလွာပျောက်သွားမယ်လို့ခန့်မှန်းနေကြပါတယ်။ဒါကြောင့် AI ကစာလုံးရေးစဆိုတဲ့အခြေအနေမှာပဲရှိပါသေးတယ်။နောက်နာကတ်မှာအတိုးတက်ဆုံး AI ကိုဖန်တီးနိုင်သူက
Video里有送贴继续为了address，不然这条前几个技术面也得买。第六千万上下长牙里个，那里有马来西亚的电视频道，阿龙配合来帮人生。